မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မူလဝတ္တနယ်ဆလာပြည်တာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်ဧပြီလ14ရက်နေ့မနက်9:00ချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6:00ခွဲချိန်အရွယ်ရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂျိုရူမှာဖဲ့ဝင်ရရှိတဲ့ပုံရံကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှေ့လယ်ပိုင်းမှာတိမ်တိုင်းငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာတိမ်တင်းဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်တိုင်းငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှေ့လယ်ပိုင်းတို့မှာတိမ်တဲငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတဲငယ်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြင့်မှာမြမကယ်ယူရန်တခြားနယ်ကဲလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမိုးတချုံရွာပြီးကချင်ပြည်နယ်စကတားဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်အေရဝတန်ဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာတိမ်တိမ်တိမ်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တိမ်တိမ်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမူလဝတ္တအခြေအနေခန့်မှန်းချက်မှာလည်းတိမ်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာ41ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမူလဝတ္တအခြေအနေခန့်မှန်းချက်မှာလည်းတိမ်ဖြစ်ထွန်းပါမယ်။အမြင့်ဆုံးပူချိန်မှာလည်း41ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ဆုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကုစိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။